ဟယ်လိုတော့ပုံဆွဲမယ်ဆိုရင်ပထမအဆုံးမြင်းချောင်းလေးရင်နဲ့ကိုဆွဲမယ်ပုံကိုရထားပါမယ်ဒီအပေါ်ပိုင်းကဒီချိုးပေါ့နော်ဥချိုးဆွဲဖို့အတွက်ရထားတာပြီးသွားလို့ရှိရင်ဥကောင်းပိုင်းအတွက်ရထားတယ်ဒီဟာလေးကမြန်လုံးဆွဲဖို့ရယ်နောက်ပြီးနှက်ခေါင်ပါဇက်ပေါ့နော်ပြီးရင်အောက်ဆုံးကတော့မေးစိနေရာလေးပါအခုပုံလေးကိုခဲလေးနဲ့ဖွဲ့ဖွဲ့လေးစဆွဲပါပြီပထမဆုံးအောက်လိုင်းစကောက်တာဖြစ်တဲ့အတွက်ခဲကိုအတက်နိုင်ဆုံးဖွဲ့ဖွဲ့လေးရထားပေးပါအခုဆွဲနေတာကဖြေးကောင်းပေါ့နော်မျက်နှာပုံစံဖြစ်တဲ့အတွက်ကြောင့်အတက်နိုင်ဆုံးတော့ဟိုဘက်နဲ့ဒီဘက်ကိုညီအောင်ဆွဲပေးရပါမယ်တော့အခုဆွဲနေရလေးကလေဗီဒီယိုရိုက်နေရင်လည်းဆွဲရဖြစ်တဲ့အတွက်ကြောင့်မို့လို့လေမညီရလေးတွေရှိရင်တိခံပေးကြပါလို့အခုဒီပုံလေးဆွဲတာကကြတော့ဘယ်ရနေရမှာမကြည့်ဘဲနဲ့ဆွဲနေရပုံတော့ဆိုတော့အော်တော့တကယ်ဖြေးကောင်းအစ်စ်ကြီးနဲ့မတူဆိုလို့ရှိရင်လည်းဖြေးတွေးပေးချပါလို့တော့အခုဒီဟာလေးရလေဒီပုံမှမဟုတ်ဘူးကွာတခြားဘယ်ပုံမှဆိုဆွဲလို့ရှိရင်ဒီခဲလေးနဲ့အောက်လိုင်းနဲ့အရင်ကောက်ရတယ်ဆိုတာလေးကိုပြောပြချင်တာပါဒီဗီဒီယိုလေးက LINE ပေါ်မှာတော့တတူဗီဒီယိုလေးတစ်ခုတွေးလိုက်လို့ဒါလေးဆွဲပြပေးဖြစ်တာပါဗီဒီယိုတွေကတတူအာတစ်ကိုတော့ကနှိမ်ရှင်းလောင်ရှင်းလုံးဝမရှိပါဘူးเนาะအဲ့လိုစိတ်မျိုးတော့မှလုံးဝမရှိပါဘူးအခုမှစဆွဲမဲ့သူတွေအတွက်ဒီဗီဒီယိုလေးလုပ်ပေးဖြစ်တာပါဘယ်ပုံမဲ့ဆွဆွဲပါပဲလို့လို့မြမြလေးချင်ပေးဖို့လိုအပ်ပါတယ်အခုခင်းနဲ့အောက်လိုင်းလေးတွေရထားတာဆိုတော့မလိုအပ်တဲ့ဟာလေးတွေကိုခဲပြက်လေးနဲ့ပြန်ဖြတ်ပါမယ်ဒီရောအလိုရှိတ်လေးပပလေးလိုက်ခဲ့ပေးပါမယ်။ဒီမှာတော့တော့ပပပပလေးဆွဲပြထားတဲ့အတွက်ကြောင့်ခဲလေးနဲ့ဖွားဖွားလေးပဲချက်ထားပေးပါရစေ။အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးများကြီးပါ။